Vamos Ok, va. ကျွန်တော်တို့အဖွဲ့နာမည်ကတော့ဒီတောကြီးမူဘေးအဖွဲ့ပေါ့ local အနေနဲ့ပေါ့ဟုတ်ကဲ့ကျွန်တော်တို့ကိုတက်20ပြဟုတ်ကဲ့လိုခံယူချက်နဲ့လဲဆိုတော့ညီတို့ကကြတော့ဒါညီဆိုရင်ဟိုပေါ့ဒီတက်ကတော်မှာဒုတိယနဲ့ပေါ့ဒုတိယနဲ့ဆိုတော့ဒီအာနာသိန်းနဲ့နောက်ပိုင်းမှာကြတော့ဒီဆန္ဒပြတာတွေပါတယ်ရှိတယ်ပေါ့တခြားကတော့ညီတို့အတွင်းဘယ်လိုပြောအောင်လဲဒီစစ်မှန်တဲ့ဒီမိုကရေစီရဖို့ဆိုတာကတော့ဒီညီတို့လို lobby လို့ထိုင်ပြောနေသလိုမျိုးဆန္ဒပြနေတယ်မဖြစ်နိုင်ဘူးဆိုတာသိတဲ့နောက်ပိုင်းမှာတော့ဒီလက်နက်ကင်လမ်းစဉ်ကိုပဲညီတို့ရွေးလိုက်တော့တာပေါ့အဲ့ခါကျတော့ညီတို့ဒီလိုမျိုးဟို NUG ဆိုတာကြီးအပေါ်ပေါက်လာတာကို NUG ရှိလာတဲ့အချိန်မှာညီတို့လက်နက်ကင်မယ်ဆိုညီတို့ကလက်နက်ကင်တောင်းချမ်းသူတွေမဖြစ်နိုင်ဘူးပေါ့နော် NUG နဲ့ချိတ်ဆက်ပြီးသွားမယ်ဆိုညီတို့ကအစိုးရတရက်အောက်ကရှိတဲ့စစ်တပ်ကဖြစ်နိုင်တယ်ဆိုတဲ့ညီမချင်းနဲ့ဒီလက်နက်ကင်လမ်းစဉ်ကိုစပြီးတော့ဟိုပေါ်ဆောင်ခဲ့တာပေါ့ဟုတ်ကဲ့ဗျဘွားကျွန်တော်ညီတို့ကတော့အညာသားပေါ့ဗျာအညာသားပဲဒီအညာမှာပဲအလုပ်လုပ်တယ်ပေါ့နော်ပြီးတော့ကျွန်တော်တို့ဒီအချိန်ရောက်တော့ကြောင်းတက်တယ်ဒီအခုဟိုတက်ကတော့ဆိုရင်နေပြီးတော့မှတက်တယ် YU ပေါ့ YU မှာတက်တယ်ဒုတိယနှစ်ပဲကိုအနာသိန်းကတော့လေဒီလက်နက်ကင်လမ်းစဉ်ကိုကိုအညာဒေတာမှာပဲကိုပြန်ပြီးလုပ်တယ်ပေါ့နော်တခြားအရောက်ဘယ်လိုရမလဲဒီတိုင်းသားလက်နက်ကင်နေမြေဒီမှာလည်းမသွားချင်ဘူးမှန်တိုင်းပြောရအောင်ကို့အညာမြေမှာပဲကို့ပြောရတယ်ပေါ့နော်အဲ့တော့ကို့အညာမြေမှာကို့အခုချိန်ဒီတော့ဒါမသိခင်ချိန်ဒီတော့ကျွန်တော်တို့ကဆက်လက်တောင်းအောင်ထမ်းဆောင်အောင်ပါပေါ့နော်အဲ့တော့ကျွန်တော်မှမဟုတ်ဘူးနော်ကျွန်တော်စီမှာရှိတဲ့ကလေးတွေအကုန်လုံးလေဒီတိုင်းပဲသွားနေကြရတာပါပဲတော်လိုင်းထဲမှာဘယ်လိုဖြတ်တန်းလဲဆိုတော့လွယ်တော့မလွယ်ဘူးပေါ့ဘာဖြစ်လို့ဆိုတော့ကိုယ်စိတ်ရှိတိုင်းလည်းလုပ်လို့မရဘူးအဲ့တော့အခုညာဒါကတော့ညီတို့နယ်ပင်နယ်ပဲပြောပြရမယ်ဆိုရင်ညီတို့ဆိုတာအညာလူတွေစစ်ကိုခုမှမြင်ဘူးလားစစ်ကိုခုမှကြုံဘူးလားပေါ့နော်တနက်ဆိုတာလည်းခုမှကြိုင်ဘူးအဲ့ခါကျတော့ဟိုအညာဒေသမှာဈေးကြီးဆုံးကတနက်ပဲအဲ့လိုမျိုးတွေဖြစ်လာတဲ့ခါကျတော့ငွေကြေးခက်ခဲတွေအများကြီးရှိတယ်ငွေကြေးခက်ခဲတွေအများကြီးရှိတယ်ပြီးတော့အခုမှစပြီးတော့ဟိုစစ်ဆိုတာကြီးကိုတည်တဲ့အချိန်မှာဘယ်လိုဒီခရရန်လနဲ့ပေါ့နော်စစ်မှာတုံးတဲ့ခရရန်လနဲ့တွေခုမှမြင်ရတဲ့အခါအကြောင်းမဲ့တက်တက်ဘေးဆက်လိုက်ရတဲ့ကလေးတွေအများကြီးရှိတယ်။အများကြီးရှိတဲ့အခါကျတော့လွယ်တော့မလွယ်ဘူးတခြားတစ်ခုကတော့အရာအလုံးကအသက်တွေနဲ့ပေးပြီးလောက်ရတာ။အဲ့တော့ဟိုအဖွဲ့အစည်းတစ်ခုကပေါ့နော်ဒီဘယ်လိုပြောရမလဲ။ထောက်ပံ့ငွေကြေးအင်အားတောင်းဖို့လို့လက်နက်များလာဖို့ပေါ့နော်ဒီ energy မပေးသေးဘေးကင်ကြားကာလမှာများလာဖို့ဆိုတော့ဟိုလုပ်ငန်းတွေလောက်ရတယ်ပေါ့။အလုပ်တွေလောက်ရတဲ့အချိန်မှာဘာဖြစ်လဲဆိုတော့အကြောင်းမဲ့တက်တက်ပေးဆက်လိုက်ရတဲ့ကလေးတွေလည်းအများကြီးရှိရဲ့အဲ့တော့ဟိုအစတော့တော့2မိနစ်တိုက်ရတာပေါ့ကျွန်တော်တို့ကိုယ်တိုင်လည်း2မိနစ်တိုက်ခဲ့ပူပါတယ်အဲ့ခါကျတော့2မိနစ်တိုက်ရတော့ဘာတွေဖြစ်လဲဆိုတော့ကိုယ့်ဘက်ကအကြအဆုံးတွေများခဲ့တာတွေရှိတယ်ဟိုတော်လိုင်းကြီးရဲ့အစပိုင်းမှာဆိုရင်ဒီလိုမျိုးမီဒီယာအမကောင်းတဲ့အချိန်တုန်းကဆိုရင်ဟိုလူမသိသူမသိပေးဆက်လိုက်ရတဲ့သူတွေအများကြီးရှိတယ်အညာမှာဟိုလိုပြောမယ်ဆိုရင်ယာနဲ့ထောင်နဲ့ချီပြီးတော့ရှိနိုင်တယ်အဲ့တော့ဒီလက်နက်တွေစမ်းတမ်းရင်းနဲ့ကြာဆုံးသွားတဲ့ကလေးတွေလည်းအများကြီးရှိတယ်အဲ့တော့အခက်ခဲတွေကတော့အများကြီးပဲပေါ့နော်ဒါပေမဲ့အခုချိန်မှာကျွန်တော်တို့ကဟိုဘသူအကြောင်းမို့ဘာဆိုပြီးတော့လဲခေါင်းစဉ်တက်ပြောလို့တော့အဆင်မပြေဘူး။ဘာဖြစ်လို့လဲဆိုတော့အရာအလုံးကတော့သူကသူ့နေရာနဲ့သူအလုပ်လုပ်နေကြတာပဲပေါ့နော်။အခါကျတော့အခက်ခဲကတော့ရှိပါတယ်ဒါပေမဲ့လည်းဘယ်လိုပြောရမလဲ။ဟိုကျွန်တော်တို့ဆိုတာတော်လန်ကြီးကဟို energy တစ်ခုတည်းရှိလို့လည်းမရဘူး။အိုင်းသားလက်နက်ကန်တစ်ခုတည်းရှိလို့လည်းမရဘူး။ကျွန်တော်တို့ရှိလို့လည်းမရဘူး။သုံးခုလုံးရှိနေမှအဆင်ပြေမှာပေါ့။အဲ့တော့အခက်ခဲတွေအများကြီးရှိတယ်ပြောပြရင်လည်းကုန်မှာမဟုတ်ဘူး။ဘာလို့လဲဆိုတော့အဓိကလက်နဲ့ဆိုရင်တခြားနောက်ွယ်ရအခက်အခဲတွေလည်းအများကြီးရှိတာပေါ့။အခါကျတော့အားလုံးကတော့ဟိုတိုင်တိုင်ပင်စီစီလုံးလုံးနဲ့သွားမယ်ဆိုရင်တော့အခက်အခဲကတော့တိတ်မရှိနိုင်ဘူးပေါ့။လောလောဆယ်အခုအချိန်အထိလောလောဆယ်အဓိကလိုအပ်ချက်ကဘာလဲဆိုရင်တော့လက်နဲ့ပဲလက်နက်ပဲဆိုတော့ energy နေနဲ့လက်နက်တက်စင်မတက်စင်ဘူးလားဆိုတော့မဟုတ်ဘူးပေါ့ energy လက်နက်တက်စင်တာတွေရှိတယ်။အော်ဒါပေမဲ့ဘာဖြစ်လဲဆိုတော့အခုချိန်မှာစစ်ကောင်စီကစစ်ဖြစ်ဖို့ဆိုတာတူကပြည်သူတွေကိုမိဘချုပ်တယ်ပေါ့ပြည်သူပိုင်ပစ္စည်းကိုဖျက်ဆီးတယ်။ဟို PDF ကိုစစ်တိုက်ဖို့အတွက်မထားတော့ဘူးဒီ saving ရှောင်းတွေကိုသူတို့ပြန်ပြီးကယ်ဆယ်ရေးလောက်ကမယ်ဆိုတဲ့ပုံစံမျိုးနဲ့ပြီးတော့ဘာလဲဆိုတော့ရွာတွေမိရှို့ရင်ပြည်သူတွေက PDF ကို energy ကလက်နက်မတက်စင်နိုင်လို့မိရှို့ခံရပါတယ်ဆိုတဲ့ပုံစံမျိုးဖြစ်အောင်သူတို့ကလောက်လာတဲ့အခါကျတော့
ဟိုဒါပေမဲ့ကျွန်တော်ပြောလို့ဒါစစ်တပ်ကလောက်လာတဲ့ပုံစံမျိုးပေါ့ဒါပေမဲ့လိုအပ်ချက်ကတော့လက်နက်ပဲ NUG နေနဲ့အခုချိန်မှာလက်နက်ကိုအရင်ကထပ်ပို့ပြီးတော့ဟိုဦးစားပေးတက်ဆင်ပေးပါတော့အရေးကြီးတဲ့နေရာတွေမှာအများဆုံးတက်ဆင်ပေးမယ်ဆိုရင်တော့အကောင်းဆုံးဖြစ်မယ်အခုချိန်လိုအပ်ချက်ကတော့လက်နက်ပဲဘာလို့လဲဆိုတော့ဟိုအခုဒီမိုကရေစီဟာလက်နက်နဲ့သုံးပြီးဖြည့်ရှင်းမှာပဲရမယ်လို့ကျွန်တော်တို့ယူဆထားတယ်ပေါ့နော်အဲ့တော့အခုချိန်ကလုံးဝဟိုတော်လိုင်းရေးဆိုတာလည်းလုံးဝဟိုအဆုံးစုံကိုရောက်နေပြီဆိုတော့အဓိကတော့လက်နက်ပါပဲလက်နက်မရှိရင်တော့ကျွန်တော်တို့တော်လိုင်းရကြအောင်ပါပဲအောင်မြင်မယ်လို့ယုံကြည်လားဆိုတော့တကယ်တော့အဲ့ဒါမေးစရာမလိုဘူးပေါ့နော်ကျွန်တော်တို့ကအောင်မြင်မယ်လို့ယုံကြည်လို့တော်လိုင်းရေးလုပ်ခဲ့တာတော့မဟုတ်ဘူးရေကျွန်တော်တည်ရသလောက်ကတော့ဟိုကျွန်တော်တို့တီးကျွန်တော်ခံမှန်းရသလောက်ကျွန်တော်တီးရသလောက်ပြောကျွန်တော်တို့ကနိုင်ချင်လို့တိုက်ခဲ့တာမဟုတ်ဘူးနိုင်တဲ့အချိန်ဒီတိုက်မယ်ဆိုပြီးတော့လက်နက်ကင်လမ်းစစ်ကိုရေးခဲ့တဲ့အခါကျတော့နိုင်မယ်ထင်လားလို့ကျွန်တော်တို့မတွေးတာဘူးကျွန်တော်တို့မနိုင်ဘူးလက်နက်ကင်လမ်းစစ်ကိုဆက်သွားနေမှာပဲအဲ့တော့ကျွန်တော်တို့လိုချင်တဲ့စစ်မှန်တဲ့ဒီမိုကရေစီရတဲ့နေရာတော့ကျွန်တော်တို့လက်နက်ကိုဆွတ်လွတ်တဲ့နေပဲအဲ့တော့ကျွန်တော်တို့ဒီမိုကရေစီမရမချင်းကျွန်တော်တို့ပြည်သူအနာပြန်မရမချင်းတော့ကျွန်တော်တို့လက်နက်ကင်အောင်ပါပဲအဲ့တော့ကျွန်တော်တို့တော်လန်ကြီးကဘရော့မတော့မရှိဘူးပေါ့ဒီလိုမျိုးပဲတောင်းပါပြေးစမ်းပြောချင်တာတော့အခုချိန်မှာတော့တနိုင်ငံလုံးကပင်ပန်းနေကြတယ်ဗျာအဲ့တော့ထောက်ဖို့ဆိုရင်လည်းထောက်ဖို့လျောက်ပေါ့အစိုးရဆိုရင်လည်း energy ဆိုရင်လည်း energy အလောက်သူတို့မှခက်ခဲတာတွေလည်းရှိမှာပါပဲဒါတော့ကျွန်တော်လေဟိုကျွန်တော်တိရတော့နားလည်ပေးပါတယ်ဒါပေမဲ့မြေပြင်မှာရှိတဲ့အညာဒေသဆိုရင်လည်းအများကြီးခက်ခဲတယ်အခုချိန်မှာလက်နက်မရှိတဲ့နေရာသူတို့တွေကျွန်တော်တို့လည်းလက်နက်မရှိဘူးပေါ့မှန်တိုင်းပြောရရင်တော့လက်နက်တွေလိုအပ်ချက်တွေအများကြီးရှိတဲ့ခါကျတော့ဟိုမြို့ပြပေါ့နော်အဓိကပြောချင်တာတော့မြို့ပြပဲရန်ကုန်မြို့လိုဟာမြို့ကြီးတွေမန္တလေးလိုမြို့ကြီးတွေနေပြည်တော်လိုဟာကြီးတွေတခြားတခြားသောမြို့ကြီးတွေအများကြီးမှာသူတို့ဘာမှမဖြစ်သလိုနေနေကြတယ်အဲ့တော့ဟိုကျွန်တော်တို့တော်ထဲမှာရှိတဲ့ငွေဆိုတာကမှန်တိုင်းပြောရင်ဒေါ်လာကြီးမှာ3လောက်ကုန်ပြီအဲ့တော့အညာမှာရှိတဲ့လဲတယ်မြေတွေယာတွေဆိုတာလေရှိတယ်ရောင်းတယ်တနက်ဝယ်တယ်ဒီလိုတွေဖြစ်ကုန်ကြပြီပေါ့နော်အဲ့တော့အကုန်လုံးကမြို့ပြကထောက်ပို့ပေးမယ်ဆိုရင်ဒေါ်လာကြီးလောက်တော့မကြဘူးလို့ကျွန်တော်ထင်တယ်ဒါကတော့ဟိုထောက်ပို့ပေးစေချင်တယ်ပေါ့ဗျာကျွန်တော်တို့ဒီဒေါ်လာကြီးပေါ့တကယ်လို့ဟိုယုံကြည်မှုရှိတယ်ဆိုရင်ကျွန်တော်တို့ဒေါ်လာကြီးကိုယဉ်သိစေချင်တယ်ကျွန်တော်ကတော့အခုချိန်မှာစစ်ဘေးရှောင်တွေကိုလည်းကျွန်တော်တို့ကူညီစေချင်တယ်စစ်ဘေးရှောင်တွေလည်းအများကြီးဖြစ်တယ်အဲ့တော့အခုချိန်မှာစစ်ဘေးဒုက္ခသည်တွေအများကြီးဖြစ်တယ်အခုဆိုရင်ဒါအခုလောလောဆယ်ဒီနေ့ဆိုရင်ဒါဒီနေ့ကျွန်တော်တို့ match party 73ရက်နေ့မှာဆိုရင်မရီယာနယ်မှာအကြောင်းမဲ့တက်ခံထားတဲ့ပြည်သူတွေ14ရက်15ရက်လောက်ရှိတယ်ဒါတွေဘယ်သူမှတော့အလောင်းမကောက်နိုင်သေးဘူးကျွန်တော်တို့လည်းမကောက်နိုင်သေးဘူးဒီလိုမျိုးတွေဖြစ်တယ်ကြာမရီယာအနောက်ချမ်းပေါ့နော်မန္တလေးတိုင်းမရရမှာအကြောင်းပဲပြတ်သက်ခံရတာလေခွင်းထဲမှာလည်းတည်နေတယ်ဂျွာရီထဲမှာလည်းတည်နေတယ်ဒါတွေကဖြတ်သွားဖြတ်လာပြည်သူတွေကိုအကြောင်းပဲပြတ်သက်ပြနေရဗျာဟောဒါတွေဆိုဘယ်မီဒီယာမှမတင်ပြသေးဘူးဒါပေမဲ့တင်ပြလည်းအလကားပါပဲဆက်ပြတ်တဲ့ချိန်ကဒီလိုမျိုးဖြစ်နေအဲ့တော့အချို့နေရာတွေမှာအများကြီးဆုံးရှုံးတာနေရာကြီးရှိတယ်ဗျာအများကြီးဆုံးရှုံးနေတယ်အဲ့တော့အတက်နိုင်ဆုံးတော့ကုညီပေးစေချင်တယ်ဗျာကျွန်တော်ကတော့ဒီလောက်ပါပဲအဲ့တော့ဟိုတော်လိုင်းကိုယုံကြည်ဆိုရင်တော့တော်လိုင်းမှာအများကြီးပြုံနိုင်စေချင်တယ်ပေါ့ဟုတ်ကဲ့ကိုကျေးဇူးပါ